အားလုံးပဲမင်္ဂလာပါ။ကိုရောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကျွန်တော် channel ကနေမေထုံရာသီပွားတွေအတွက်2023ခုနှစ်တနစ်စာဟောစာတန်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မေလ21ရက်ကနေဇွန်လ20ရက်အတွင်းမှာဝေဖွားတဲ့သူတွေကမေထုံရာသီပွားများဖြစ်ပါတယ်။မေထုံရာသီပွားတွေက2023ခုနှစ်ဆက်သချင်းမှာရုပ်ပိုင်းဆိုင်ရာရောငွေရေးကြေးရောကကဲတွေကြုံနိုင်ပေမယ့်ဇန်နဝါရီလနောက်ပိုင်းကစပြီးအကကဲတွေပြည့်လျော့သွားနိုင်မှာတယ်။အေဗီလာနောက်ပိုင်းမှာတော့အနိုင်ငယ်အကျိုးရုပ်သွားနိုင်ပေမဲ့ငွေကြေးတော့ဝင်နေဦးမှာပါပဲ။လော်ရီကြီးဆုံးမချက်ချတာတွေကိုရှောင်ပါ။ဇွန်လမှာလည်းကောင်းမွန်တဲ့ရလဒ်တွေရရှိနိုင်တယ်လို့နှစ်ကိုပိုင်းမှာလည်းငွေကြေးရချင်းတွေကောင်းမွန်ပါတယ်။မေတုံရာသီပွားတွေအတွက်ဒီနှစ်ဟာကောင်းမွန်တဲ့နှစ်လို့ဆိုနိုင်ပါတယ်။ကန်တဲ့ကတင်းနေတူရှိနေတဲ့အတွက်ကျန်းမာရေးပြဿနာတွေရောကြပြီးဘဝရဲ့ကဏ္ဍမျိုးမှာရှေ့တိုဆောင်ရွက်နိုင်မှာဖြစ်ပါတယ်။လုံမှရှိတဲ့ပြဿနာတွေလည်းပြေးလည်ပြီးတင့်ကိုတင်းလုံချင်းမှုတိုးလာမှာဖြစ်ပါတယ်။ဒီနေ့တွင်ကဏ္ဍများကြီးမှာကောင်းမွန်ပေမဲ့တတိထားရမယ့်ကဏ္ဍတချို့လည်းရှိပါသေးတယ်။ဒါပေမဲ့သိဉာဏ်ပညာနဲ့ရင်ဆိုင်နိုင်ပါတယ်။ဘယ်ကဏ္ဍတွေမှာခရီးပြရမလဲဆိုတာကိုနောက်ပိုင်းမှာပြောပြသွားပါမယ်။မေတုံရာသီပွားတွေကဇန်နဝါရီလအစပိုင်းမှာစိတ်ဖိစီးမှုတွေရှိနိုင်ပေမဲ့ဇန်နဝါရီလ19ရက်နောက်ပိုင်းကစပြီးအထူးကောင်းမွန်တဲ့အခြေအနေကိုရရှိလာပါလိမ့်မယ်။ရက်တက်နေ့ရဲ့အလုံးများပြီးမြောက်ပြီးစိတ်ဖိစီးမှုကိုအတန်းအတာတစ်ခုထိထိချုပ်နိုင်ပါလိမ့်မယ်။ဆုံးမချက်ချနိုင်တဲ့စွမ်းရည်တွေတိုးတက်လာပါမယ်။မဝန်းကျင်ရှိအခြေအနေအလုံးမှာလည်းအပြောင်းလဲများရှိလာမှာဖြစ်ပါတယ်။ခရီးရှင်နဲ့နိုင်ငံခြားခရီးသွားလာနိုင်ဖို့အလားအလာတွေရှိလာပါလိမ့်မယ်။အလုံးမှာကြွမ်းရွှေတစ်ခုရှိနိုင်ခြင်းရှိပြီးရှိလာရင်တော့တင်းအတွက်အကျိုးရှိပါတယ်။ဒီနေ့ဆက်စပ်ချက်မှာတော့ကျန်းမာရေးပြဿနာတွေဖြစ်နေတဲ့အလားအလာတွေရှိပြီးပြည်လည်ကောင်းမွန်ဖို့အချိန်နဲ့ငယ်ယူရနိုင်ပါတယ်။တင်းဟာလက်ရှိကုမ္ပဏီကနေထပ်ဖို့ရွေးချယ်နိုင်ပြီးနှစ်ဆပိုင်းလတွေမှာတဲ့အလုပ်ကောင်းကောင်းရရှိနိုင်ပါတယ်။အဲ့ဒီအလုပ်ကရွေးချယ်မှာကျိုးရှိစေနိုင်ပါလိမ့်မယ်။ဒီနေ့ဆော့ပိုင်းလတွေမှာတာသမီနဲ့ပတ်သက်ပြီးတင်းမမှုတွေရှိနိုင်ပြီးအခြေအမှအကဲများကြုံရနိုင်တော့လေငွေကြေးကောင်းမွန်ပြီအများဆုံးများရရှိနိုင်ပါတယ်တတိယ3လပတ်နဲ့ဒုတိယ3လပတ်မှာဗနာရေးအခြေအနေကောင်းမွန်ပြီငွေတိုးလာနိုင်ပါတယ်ဒီနေ့ရဲ့ပထမ3လပတ်မှာတက်ကြွတွေနဲ့ပြည့်နေနိုင်ပါတယ်တင့်ရွယ်ချက်တွေကမြန်မာနေပြီအောင်မြောင်ပြည့်စည်ဖို့စိန်ခေါ်မှုတွေရှိနေတဲ့အတွက်ငွေကြေးကိစ္စတွေမှာတတိထားရပါမယ်ရီမန်းချက်တော့ကိုအတင်းလိုက်မယ်ဆိုရင်အမှန်မှန်ခွဲခြားနိုင်မှုကတ်ခဲသွားပြီးထိခိုက်နိုင်ပါတယ်ဒီနေ့မှာနိုင်ငံတကာနဲ့ခရီးရှည်ထွားဖို့အခွင့်အလမ်းရရှိနိုင်ခြင်းရှိပါတယ်ဒီနေ့မှာကံကောင်းနေတယ်လို့ခံစားရပြီးနည်းနည်းစူးစမ်းရုံနဲ့ရလက်ကောင်းတွေရရှိနိုင်ပါလိမ့်မယ်။ဒီနေ့ရပထမ3လပတ်မှာမိသားစုအတွင်းကောင်းမွန်တဲ့အခြေအနေတွေရှိမယ်။ကိုယ်စိတ်ကောင်းမှုတွေပြုနိုင်မယ်။မိသားစုဝင်တူလက်ရက်ချင်းမြက်လာလာလဲရှိပါတယ်။ဒီ3လမှာမိမိကိုယ်ကိုစီရင်သုံးသပ်ပြီးအမားတွေကိုတက်ခါတက်ခါမလုံးမိဖို့အကြံပြုပါတယ်။ဒုတိယနဲ့တတိယ3လပတ်မှာစနားတွေပြေဝလာမယ်။အကြံစီတွေအောင်မြင်မယ်။ငွေငွေတိုးမဲ့လာလာတွေရှိတယ်။လှုပ်ရှားထားသူတွေလည်းအဆင်ပြေပြီးအလုပ်ကံသစ်တွေရရှိမယ်။ကိုယ့်ကိုယ်ကိုယုံကြည်မှုတိုးလာမှာဖြစ်တယ်လို့ထက်လူကြီးတွေကလည်းသင့်ကိုယုံကြည်မှုတိုးလာမှာဖြစ်ပါတယ်။အလုပ်မှာနေရာကောင်းရရှိမယ်။လှုပ်ကြောင်ဖြစ်မဲ့အထူးဖန်တာရဲ့အမျက်တွေနဲ့ငွေကောင်းဖို့လာလာရှိပါတယ်။ဇန်နဝါရီလအတွင်းလုပ်ငန်းခွင်မှာတက်ကြွတွေရှိမယ်။မိသားစုရဲ့မှာစိတ်ပီတိမှုရှိမယ်။ဖေဖော်ဝါရီလမှာတော့ပြဿနာတွေကနေတက်တရရလာပါမယ်။ခီးရှည်မထွက်နိုင်ခြင်းရှိပြီးမိသားစုတွင်ဘာသာရေးကိစ္စတွေရှိနိုင်ပါတယ်။မလမှာကျနန်ကတ်ထန်တဲ့အပြုမှုတွေကိုရှောင်ကျဉ်ရပါမယ်။အေဘီလာမှာငွေငွေတို့လာမယ်။သားသမီးနဲ့ပတ်သက်တဲ့ပြည်ရှင်စရာနဲ့သတင်းကောင်းတွေရရှိနိုင်ခြင်းရှိတယ်။လသာတိုးခြင်းနဲ့အတူလုပ်ငန်းခွင်မှာအောင်မြင်မှုရဖို့အလားအလာရှိပါတယ်။ဒေလာမှာမိသားစုတွင်တင်းမောက်မှုများတို့လာနိုင်တယ်။မိယာနဲ့ပတ်စပ်မှုဆိုင်ရာကိစ္စတွေမှာပြဿနာများကြုံရနိုင်ခြင်းရှိပြီးတရားရုံးနဲ့စကားများရင်ဖြစ်မှုများရှိတတ်ပါတယ်။တရားရုံးကိစ္စတွေမှာအောင်မြင်မှုရရှိပြီးအကျိုးအမြတ်ရရှိနိုင်ပါတယ်။ဇွန်လမှာအကောင့်ဘက်ကိုပြောင်းလဲလာမယ်။လုပ်ငန်းခွင်မှာအောင်မြင်မှုတွေရလာပြီးယုံကြည်မှုတိုးလာမယ်။ဇူလိုင်လမှာငွေကြေးရကောင်းမွန်လာမယ်။အောက်တိုဘာလမှာတော့သင်ဟာပြိုင်ပွဲတွေထက်ပိုမှုအကောင်းနေမယ်။ကုန်ကျစရိတ်အနေနဲ့တော့တိုးလာနိုင်တယ်။စက်တင်ဘာလမှာသတင်းကောင်းတွေရှိမယ်။ဝါရဲ့ကဏ္ဍများစွာမှာရှေ့ဆက်တိုးတက်မယ်။မိတ်ဆွေတွေထံမှာကူညီတွေရမယ်။အောက်တိုဘာလဟာသင်အတွက်အလွန်ကောင်းမွန်မှာဖြစ်ပါတယ်။အေးဒါမှမဟုတ်ကာတစီဝယ်ယူနိုင်ခြင်းရှိပါတယ်။နိုဝင်ဘာလမှာအခြေရေးကောင်းမွန်ပါတယ်။တာသမီရေးလည်းကောင်းမွန်ပါတယ်။ဒီဇင်ဘာလမှာရမန်စံမှုနဲ့ပတ်သက်ပြီးငင်းပွားရတာလိုမျိုးခက်ခဲမျိုးတွေကြုံရနိုင်တယ်။မိခင်ကျမရဲ့ကိုလည်းဂရုစိုက်ရပါမယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်ပြောပြသွားတာတွေကတော့မေတုံရာသီပွားတွေအတွက်2023ခုနှစ်တနစ်စာဟောစာတိုင်းပဲဖြစ်ပါတယ်။မေတုံရာသီပွားများအားလုံးကြိုချင်ဝယ်နှစ်သက်ကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။